ိသတ်များအားလုံးပဲမင်္ဂလာပါရှင်ဆလီစီးတီးအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ရဲ့ဆလီစီးတီးအစီအစဉ်မှာပြိသတ်ရဲ့ရှေ့ကိုပြန်လည်ရောက်ရှိလာတဲ့မင်းသားဂျန်ကွန်ဆော့တမီးလေးကိုအောင်မြင်စွာမွေးဖွားခဲ့တဲ့မင်းသမီးလင်ယူဟီရိုးရှင်းလာပါတဲ့မင်္ဂလာပွဲပြုလုပ်ခဲ့တဲ့အက်တတီရောင်ဟိုက်ဒရင်းနဲ့စစ်ဟပ်အပိုင်းနဲ့ထွက်ရှိလာမှာဖြစ်တဲ့ဆနာတရီကာဆန်ခင်မွန်စီကနေအင်ဂျီတလုံးကိုလက်ဆောင်အနေနဲ့ရလိုက်တဲ့မင်းသမီးချော်ပက်နာပါပါမတူညီတဲ့ဇက်ကောင်ကိုပို့ပြီးတော့ဦးစားပေးရွေးချယ်နေတယ်ဆိုတဲ့ Emma Stone 2024 VMA စူပေးပွဲအစရှိတဲ့စိတ်ဝင်စားဖွယ်တဲ့တွင်ပါဝင်သွားမှာပါတချိန်က You are beautiful, love right အစရှိတဲ့ဇလံတွဲတွေနဲ့မိန်းကလေးပြိသက်တွေရဲ့အချစ်ကိုရရှိခဲ့တဲ့မင်းသားဂျန်ကွန်ဆော့ဖာပြိသက်တွေရှိကနေအချိန်အတော်ကြာပျောက်ွယ်သွားပါတယ်မကြသေးခင်က Netflix ကနေထုတ်လွှင့်ပြသခဲ့တဲ့ The Influencer Survivor Game Shows မှာတော့ပြိုင်ပွဲဝင်အနေနဲ့ပါဝင်ခဲ့ပြီးပြိသက်ရှိကိုထပ်မံရောက်ရှိလာတာလည်းဖြစ်ပါတယ်အဲဒီနောက်မှာတော့စက်တင်ဘာလ5ရက်နေ့ကမင်းသားဂျန်ကွန်ဆော့ဖာပြိသက်တွေကိုသူ့ရဲ့အိတ်ခမ်းထဲမှာဓာတ်ရိုက်ထုတ်လွှင့်မှုကိုပြုလုပ်ခဲ့ပါတယ်အဲဒီဓာတ်ရိုက်ထုတ်လွှင့်မှုအတွင်းမှာဂျန်ကွန်ဆော့ကပြိသက်တွေရဲ့မိခွန်းတွေကိုဖြေချပေးခဲ့ပြီးတော့ thyroid ကင်ဆာယောဂါရှာဖွေခြင်းနဲ့ခွဲစိတ်ကုသခြင်းလှုပ်ဆောင်ပေးတဲ့နောက်ပိုင်းလက်တလောလှုပ်ဆောင်ဖြစ်နေတဲ့အရာတွေအကြောင်းကိုလည်းပြောပြသွားခဲ့တာပါမင်းသားကမကြသေးခင်ကကျွန်တော်အကို Heart Searching Hall အိမ်အတွင်းပိုင်းဒီဇိုင်နာလင်ဆန်ပီနိုနဲ့အတူ Omri ကိုခီးထွက်ခဲ့ပါတယ်အဲ့ဒါကလုံးဝကိုစီစဉ်မထားဘဲသွားဖြစ်ခဲ့တာပါဒါပေမဲ့ဒါကကျွန်တော်ဘဝမှာအပျော်ဆုံးခီးစဉ်တစ်ခုပါပဲကျွန်တော်ကပုံမှန်အဖြစ်နိုင်ငံရဲ့ခြားကိုအပန်းဖြေခီးထွက်ရတာကိုကြိုက်တတ်တဲ့သူမျိုးမဟုတ်ပေမဲ့ခွဲစိတ်မှုအပြီးမှာလူတွေဘာကြောင့်ခီးထွက်ရတာကိုအရန်ကြိုက်ကြလဲဆိုတာကိုသိလိုက်ရတယ်ဒီနှစ်တော့ကိုယ့်ဘာသာကိုခီးသွားဖို့စူးစမ်းကြည့်ချင်ခဲ့တယ်လို့ဆိုပါတယ်ဂျန်ကွန်ဆော့ကသူသွားလေခြင်းနဲ့နေရာတွေကိုစဉ်းစားသင့်တယ်လို့ပြောလိုက်တဲ့အခါမှာတော့ပြိသက်တွေကဩစတြေးလျနဲ့ဂရိတို့လိုနေရာတွေကိုအကြံပြုခဲ့ကြပါတယ်။အဲဒီနောက်ဂျန်ကွန်ဆော့ကလူတိုင်းရဲ့ဘဝမှာရုန်းကန်ရမှုတွေအခက်အခဲတွေရှိကြတယ်မဟုတ်လား။ဒါပေမဲ့ကျွန်တော်ရဲ့ဘဝမှာအဲ့လိုအရာတွေကိုစိတ်ပူပြီးကုံဆုံးနေဖို့အတွက်အဲ့လောက်အချိန်တွေအများကြီးရှိမနေဘူးလေ။တစ်ခါတရံမှာတတိရှိရှိနဲ့ဒါကိုရင်ဆိုင်ဖို့လိုအပ်တယ်။မင်းရဲ့ဆုံးဖြတ်ချက်ကပြဿနာဖြစ်လာခဲ့ရင်တော့အချိန်တန်ရင်ဒီပြဿနာကမင်းဖြေရှင်းသွားနိုင်မှာပါလို့ပြောသွားခဲ့ပါတယ်။သူကဆက်လက်ပြီးအဲ့ဒီယောဂါကိုဖြတ်ကျော်ပြီးပြန်ကောင်းမွန်လာတဲ့အခါကျွန်တော်တို့မှာအချိန်နည်းနည်းလေးသာရှိတော့တာကိုသဘောပေါက်ခဲ့တယ်။တကယ်ကအချိန်သိမ့်မရှိပါဘူး။ဒါကြောင့်ကျွန်တော်အနေနဲ့စိုးရိမ်ပူပန်နေမှာမဟုတ်ဘဲလှုပ်ချင်တာကိုလှုပ်သွားမှာပါလို့နေမကောင်းဖြစ်ပြီးတဲ့နောက်ဖြစ်ပေါ်လာခဲ့တဲ့သူ့ရဲ့အမြင်ကိုပြောပြသွားခဲ့ပါတယ်။네안녕하세요접니다장근석입니다 It's your time!အသက်36နှစ်အရွယ်မင်းသမီးလင်ယွန်ဟီဟာစက်တင်ဘာလ17ရက်မှာတော့ကျန်းမာတန်ဆွမ်းနဲ့တမီးမင်းကလေးကိုအောင်မြင်စွာနဲ့မွေးဖွားခဲ့ပါတယ်။စက်တင်ဘာလ13ရက်နေ့မှာတော့လင်ယွန်ဟီရဲ့ agency ဖြစ်တဲ့ Serum Entertainment ကမီဒီယာအသီးသီးကိုမင်းသမီးရဲ့ကလေးမွေးဖွားခြင်းနဲ့ပတ်သက်ပြီးအတည်ပြုပြောကြားခဲ့ပါတယ်။လင်ယွန်ဟီဟာစက်တင်ဘာလ17ရက်နေ့မှာဆိုးမြို့မှာရှိတဲ့ဆေးရုံမှာတမီးမင်းကလေးကိုမွေးဖွားခဲ့တဲ့မင်္ဂလာသတင်းလေးကိုပြောပြချင်ပါတယ်။အမေရောကလေးပါကျဉ်းကျဉ်းမာမာရှိပြီးလင်ယွန်ဟီကမိသားစုရဲ့စောင့်ရှောက်မှုအောက်မှာပြန်လည်ကောင်းမွန်လာနေပါပြီလို့ပြောကြားထားခဲ့တာဖြစ်ပါတယ်မင်းသမီးလီယွန်ဟီဟာ2002ခုနှစ်ကတည်းကအနုပညာလှုပ်ရှားမှုတွေကိုစတင်လုပ်ကိုင်ခဲ့တာဖြစ်ပြီး music video များစွာမှာပါဝင်ခဲ့တာကြောင့် The SM Music Video Game လို့တောင်ခေါ်ကြပါတယ် The Game Towards Zero Race Good Family Book အစရှိတဲ့ဇာတ်လမ်းတွဲတွေမှာပါဝင်ထားပြီးတော့2020ခုနှစ်ဇွန်လမှာတော့အနုပညာအသိုင်းအဝိုင်းကမဟုတ်တဲ့ခင်မောဖြစ်သူနဲ့လက်ထပ်ခဲ့တာပါဟီရာမန်ဒီရဲ့မင်းသမီးချော်အက်ဒီတီရောင်ဟိုက်ဒရင်းနဲ့တောင်ပိုင်းမင်းသားလို့ခေါ်ခဲ့တဲ့မင်းသားစစ်ဟာတို့ဟာအချိန်တော်ကြာလက်တွဲလာခဲ့တဲ့အဆုံတွဲလေးဖြစ်ပြီးတော့ပြီးခဲ့တဲ့မက်ချ်လအစောပိုင်းမှာတော့နှစ်ဦးသဘောတူဆီဆက်ခဲ့ပြီးတရားရုံးမှာလက်ထပ်ထားကြပါတယ်။နှစ်ဖက်မိဘတွေရဲ့သဘောတူညီမှုရရှိခဲ့ပြီးတဲ့နောက်မှာတော့စက်တင်ဘာလ16ရက်နေ့ကလူချင်းမိဘဆွေမျိုးတွေနဲ့အတူရိုးရာမင်္ဂလာပွဲလေးကိုကျင်းပခဲ့တာပါ။သူတို့နှစ်ဦးဟာသူတို့ရဲ့ရုပ်ရှင်လှပတဲ့မင်္ဂလာပွဲရဲ့ပုံလေးတွေကိုသူတို့ရဲ့ Instagram account ကနေတဆင့်ပြိသက်တွေကိုဝင်များခဲ့ပါတယ်။မင်းသားစစ်ဟာဟာအသက်45နှစ်အရွယ်ရှိပြီဖြစ်ပြီးတော့ Attity Round Hydra ကတော့အသက်38နှစ်ပါ။သူတို့နှစ်ဦးဟာ2021ခုနှစ်ကရိုက်ကူးခဲ့တဲ့မဟာစမူတန်ရုပ်ရှင်ရိုက်ကူးရင်းနဲ့တွေ့ဆုံခဲ့ကြတာပါ။နှစ်ဦးစလုံးကအရင်ကအိမ်အောင်ရှိခဲ့ဖို့ပြီးတော့ question ထားကြတဲ့သူတွေပါ။
2016ခုနှစ်ကထွက်ရှိခဲ့တဲ့ဆန္ဒတီရီကာဆန်ရုပ်ရှင်ဟာပြည်သက်အပြစ်မှုများစွာရရှိခဲ့တာကြောင့်အပိုင်းနှစ်ကိုထပ်မံရိုက်ကူးသွားမှာဖြစ်တယ်လို့ကြေညာခဲ့ပါတယ်။ဆန္ဒတီရီကာဆန်အပိုင်းနှစ်အတွက်စံညွတ်အစဉ်သင့်ဖြစ်နေပြီးမကြခင်မှာစရိုက်တော်မှာဖြစ်ကြောင်းကိုလည်းမင်းသားဟာရက်ရှ်ရဟန်ရာနီနဲ့ပရိုဒျူဆာကပြောကြားခဲ့ပါတယ်။ဆန္ဒတီရီကာဆန်ဒုတိယကားမှာတော့ဆာရုဇက်ကောင်မပါဝင်တော့တာကြောင့်ဆာရုအနေနဲ့ပါဝင်ခဲ့တဲ့မင်းသမီးမော်ရာဟော့ကင်မပါဝင်တော့ဘဲနဲ့ဇလန်အချိန်ဆက်မိအောင်ရေးထားတာဖြစ်ပြီးမင်းသမီးတက်လက်လဲပါဝင်မှာဖြစ်တယ်လို့သိရပါတယ်။ဆနတရီကာဆန်ပထမကားကိုအိန္ဒိယမှာအော်တိုဘာလထဲမှာထပ်မံပြီးတော့ယုံတင်ပြသအောင်ပါပါ။ तुम अपने लिए कोई लड़का क्यों नहीं ढूंढती? ढूंढने और पाने में बहुत फर्क होता है कावेरी। तुम तो कभी चेंज नहीं होगे, तुम फासिल हो। पता है? विभूति आंटी से किसी को शादी नहीं करनी। विभूति आंटी မင်းသမီးပိုင်နတ်ပါပါဟာတရုတ်စာကိုကောင်းလွန်လာကြောင့်ပရိသတ်တော်တော်များများကသတိထားမိမှာပါပက်နာပါပါဟာအသက်17နှစ်အရွယ်တည်းကအနုပညာအလုပ်တွင်ကိုစတင်လုပ်ကိုင်ခဲ့တာဖြစ်ပြီးတော့ဇက်ကာတော်တော်များများမှာပါဝင်ထားပါတယ်လက်ရှိထုံးလွှင့်နေတဲ့ထုံဒီဇလန်တွဲမှာလည်း EC အနေနဲ့ပါဝင်ထားပါတယ်သူမဟာပထမအိမ်တော်ရှိခဲ့ဖူးပြီးသားသူတယောက်ပါတားလေးတယောက်လည်းရှိပါတယ်လက်ရှိမှာတော့သူမရဲ့ဒုတိယအိမ်တော်နဲ့အတူနေထိုင်နေတာဖြစ်ပြီးတော့ဒုတိယအိမ်တော်ဖြစ်တဲ့ချန်နွန်နဲ့ကတော့မင်္ဂလာထပ်မဆောင်ပါဘူးချန်နွန်ကလက်ထက်ခွင့်တောင်းမိကလေးကပတ်တရားမှာရှိတဲ့သူ့ရဲ့အင်ကြီးကိုပြစ်ပြီးပပ်နဲ့အတူသွားနေခဲ့ပါတယ်အခုတော့အဲ့ဒီအိမ်ကိုရောက်ပြီးပတ်အမိပေါအိမ်တလုံးကိုဝယ်ပြီးတော့လက်ဆောင်ပေးလိုက်ပါတယ်ပပ်ကတော့သူ့ခင်မုန်းရဲ့လုပ်ရက်အတွက်ကျေနပ်နေပြီးချန်နွန်ကချစ်သူမဟုတ်ဘဲခင်မုန်းပါလို့အစီအစဉ်တစ်ခုမှာအတိအမှတ်ပြုပြောဆိုသွားပါတယ်အင်တာဗျူးတစ်ခုမှာစုရိရဖို့ rating တွေပိုကောင်းလာဖို့ကြောင့်လားဒီနောက်ပိုင်းစကားတွေရွေးပြီးကျဲလာတာလားဆိုတဲ့မေးတဲ့အပေါ်မှာ Emma Stone ကစုရဖို့ rating ကောင်းဖို့ရတော့ရွေးချမျိုးမရှိပါဘူး။ကျမကဒီနောက်ပိုင်းဆိုထုတ်လုပ်သူပါတွဲပြီးတော့လုပ်ဖြစ်တယ်။အဓိကကကျမအနေနဲ့မတူညီတဲ့ဇက်ကောင်တွေကိုတယောက်ဆောင်ပို့ပြီးတော့လုပ်ချင်တယ်။အဲ့တော့ဒီနောက်ပိုင်းဇက်ကိုပို့ပြီးတော့ရွှေ့လာတယ်။ဇက်ကိုကြိုက်ရင်ရိုက်မယ်မကြိုက်ရင်မရိုက်ဘူး။တနှစ်မှာတကားပဲရရင်တကားပဲရိုက်မယ်။နှစ်နှစ်မှာတကားပဲရရင်လည်းရတယ်။အဲ့တကားကိုပဲရိုက်မယ်။နှစ်နှစ်မှမဟုတ်ဘူး။၃-၄နှစ်နေမှကျမကြိုက်တဲ့ဇက်ကားတကားပဲတွေ့ရင်လည်းအဲ့ကာလမှာတကားပဲရိုက်မယ်။အဲ့ကားက critically မကောင်းရင်ကျမအပြောခံရမယ်။ငွေကြေးအရာအရှုံးပေါ်လေရတယ်။ကျမအိတ်ဆိုင်မယ်။အရှိမကျမဟာတာကားရော room com ဇာအမျိုးတွေရောပေါပေါပါပါတွေကိုလည်းရိုက်ခဲ့ပူပြီး drama တွေလည်းရိုက်ခဲ့ပြီးပါပြီဒီနောက်ပိုင်းမှာတော့ရုပ်ရှင်အမျိုးအစားဆိုတာထက်ဇက်ကောင်ကတကယ်ပို့ပြီးတော့ serious ဖြစ်ဖြစ်နေရာမျိုးကိုပို့ပြီးရိုက်ချင်တယ်လို့ပြောကြားခဲ့ပါတယ် Emma Stone ဟာ Power Thing La La Land Creela Easy A အစားရှိတဲ့ဇာကားများစွာမှာပါဝင်ခဲ့ပြီးတော့2024 96 day Oscar မှာတော့ Power Thing နဲ့ Best Actress ကိုလည်းရရှိခဲ့ပါတယ်နစ်စင်ကျမပြုလုပ်တဲ့ဂီတလောကရဲ့အကြီးဆုံးပွဲတွေကတစ်ခုဖြစ်တဲ့ MTV Video Music Award VMA 2024ပွဲကြီးကိုစက်တင်ဘာလ12ရက်နေ့ကကျမပြုလုပ်ခဲ့ပါတယ်။နစ်စင်ကျမပြုလုပ်ခဲ့တာကနှစ်40ရှိပြီဖြစ်ပြီးဒီနှစ်မှာတော့အဆိုတော် Katy Perry က Video Vanguard Award ဆုကို38ရောင်မြောက်ရရှိသူဖြစ်ခဲ့ပြီး Mac Lee ဆိုပြီးတော့အမိုက်စာဖျော်ဖြေတင်ဆက်ခဲ့ပါတယ်။ Pre Show မှာတော့ K-pop Girl Group Lisa Frink ကဖျော်ဖြေခဲ့ပြီးတော့ main show မှာတော့ Eminem, Sabrina Carpenter, Lisa, Shawn Mendes, Megan Thee Stallion တို့အပြင်အခြားအဆိုတော်တွေကဖျော်ဖြေခဲ့ပါတယ်2024 VMA ဆုကိုရရှိခဲ့တဲ့သူတွေကတော့ Video of the Year ဆုကို Taylor Swift နဲ့ Post Malone, Artist of the Year ဆုကို Taylor Swift, Song of the Year ဆုကို Sabrina Carpenter, Best New Attract ဆုကို Chabroyon, Best Group ဆုကိုတော့ Seventeen ဖွဲ့ PushPerformance of the Year ဆုကို Lisa Frank, Most Iconic Performance ဆုကို Katy Perry, Best Pop ဆုကို Taylor Swift, Best K-pop ဆုကို Lisa, Best Cinematography ဆုကိုတော့ Ariana Grande, Best R&B ဆုကို SZA, Best Hip Hop ဆုနဲ့ Best Visual Effects ဆုကို Eminem, Best Art Direction ဆုကို Megan Thee Stallion, Best Trending Video ဆုကို Megan Thee Stallion and Yuki Chiba.Video for Cook ဆုကိုတော့ Billie Eilish, Song of Summer ဆုကို Taylor Swift နဲ့ Post Malone, Best Lighting ဆုကို Anita, Best Choreography ဆုကို Dua Lipa, Best Alternative ဆုကို Benson Boone, Best Afrobeat ဆုကို Taylor, Best Collaboration ဆုကို Taylor Swift and
Post Malone, Best Editing Ksugo ra Taylor Swift Nick Post Malone, Best Direction Ksugo Taylor Swift Nick Post Malone တို့ကရရှိခဲ့ပါတယ်2024ခုနှစ်ရဲ့ VMA ဆုပေးပွဲမှာအဆိုတော် Taylor Swift ဟာစံချိန်တွေအများကြီးချိုးခဲ့ပြီးတော့2024ခုနှစ်ပွဲမှာရဲ့ဆုအများဆုံးရတဲ့ Artist Best Direction ကို၄ချိန်ရတဲ့ပထမဆုံးသော Artist Performer, Video of the Year ဆုကို၅ခါရတဲ့ပထမဆုံးသော Artist နဲ့၃နှစ်ဆက်တိုက်ရတဲ့ပထမဆုံးသော Artist အပြင် MTV သမိုင်းတလျှောက် Beyoncé ကိုကြော်ပြီးတော့ VMA ဆုအများဆုံးရတဲ့သူတွေကသူဖြစ်လာခဲ့ပါတယ်VNE မှာစံချိန်တင် K-pop soloist ဖြစ်လာတဲ့ Lisa Blackpink အဖွဲ့ဝင် Lisa ဟာလေဒီနှစ်မှာတော့ Best K-pop ဆုကိုရခဲ့တာဖြစ်ပြီးတော့ Lisa ဟာ2022ခုနှစ်မှာ La Lisa နဲ့ VMA ဆုကိုရရှိခဲ့ဖို့တာကြောင့် VMA ကိုနှစ်ခါရဖို့တဲ့ပထမဆုံး K-pop soloist ဖြစ်လာခဲ့ပါတယ် MTV VMAs turned 40 and the celebration certainly did not disappoint steamy performances broken records memorable debuts and the return of legends We've got you covered with the highlights from the music industry's most entertaining night. အခုဆိုရင်နိုင်ငံတကာမှာဖြစ်ပေါ်ပြောင်းလဲနေတဲ့ Celebrity တွေအကြောင်းအရာချုပ်ကိုလက်လက်မိသလောက်စုစည်းပြီးတော့တက်ဆက်ပေးသွားခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။